မင်းစမြအောင်မင်္ဂလာပါအခုမြင်တွေ့နေရတဲ့မြင်ကွင်းကတော့ပြီးခဲ့တဲ့9ရက်နေ့ဇယ်လပိုင်း2024ပေါ့နော်ဒီနားပေါင်မှာနားပေါင်ဆိုတာကျွန်တော်တို့ချင်းမင်းတောင်ပိုင်းတောင်ကြီးမြို့နယ်ပြီးတော့ဘိုးလွာကန်တော်ကြီးမြို့နယ်လို့လည်းခေါ်တယ်ပေါ့နော်ဒီဖောင်းကြီးအောင်စုဘူချန်ဆောင်ကွင်းမှာဒီအထမကြိမ်မြောက်ခွန်ထားဘွားခမ်ဖလာဖြစ်ခေါ်ပွဲပါနော်ဒီအကစားပြိုင်ပွဲမှာလာရောက်ကြည့်ချူအားပေးတဲ့ပြိသက်တွေအဲဘလောက်များသလဲနောက်ပြီးကြတော့မှအဲသူတို့ရဲ့စန္ဒသူတို့ရဲ့ဟိုဝါဒနာတွေပါနော်နောက်တစ်ခုကသူတို့နေတဲ့နေမီအယတ္တိတသူတို့ရဲ့ဆန္ဒအကြောင်းတချို့ကျွန်တော်နည်းနည်းလေးပြောပြမယ်ပေါ့နော်အဲ့တော့ဒီမှာကြည့်ဒါအခုမြင်နေရတာဒီဘောလုံးကွင်းပတ်ချက်လေးမှာဆိုလို့ချင်းကားတယ်အများကြီးပဲနော်ကားတယ်အများကြီးပဲဒါဆိုလို့ချင်းဒီဒေတာကဟိုငိမ့်ချမှုကအရလတ်ပါလဲဆိုတဲ့ဟာနည်းနည်းလေးအတိလိမ့်မယ်ပေါ့နော်အကယ်လို့ငိမ့်ချတဲ့ဒေတာတခုမှဆိုရင်တော့ဒီလိုမျိုးကားတွေအများကြီးစုပြီးတော့မှဘောလုံးပွဲလာကြီးမဲနေတာတော့လုံးဝမဖြစ်နိုင်ဘူးကြီးလို့လည်းရမှာမဟုတ်ဘူးပေါ့နော်အဲ့တော့ပြောချင်တာကဘာလဲဆိုတော့အခုညီဘောလုံးလာရောက်ကစားတဲ့လူငယ်တွေကလည်းပြောရမယ်ဆိုရင်စစ်သားတွေအများကြီးပါတယ်နော်စစ်သားတွေအများကြီးပါတယ်နောက်တစ်ခါဒီဘောလုံးပွဲကိုလာရောက်ကြည့်ကျူအားပေးတဲ့ပြိသက်တွေထဲမှာလည်းစစ်သားတွေအများကြီးပဲစစ်သားတွေကြီးပဲအခုကကျွန်တော်တို့ပိုးဒေတာမှာဘာတွေဖြစ်သွားလဲဆိုတော့ပြည်သူလူထုလည်းစစ်သားလည်းပြည်သူလူထုလို့ဖြစ်သွားတယ်ဘာလို့လဲဆိုတော့ဒီလိုမျိုးအကစားပြိုင်ပွဲတွေအဲငင်းချမ်းချမ်းကျင်းပနိုင်ဖို့အတွက်နောက်တစ်ခုကကျွန်တော်တို့ပိုးဒေတာမှာအလူအတန်းအမြဲတမ်းလှုပ်တဲ့အနေမြင်တစ်ခုလည်းဖြစ်တယ်အဲ့လိုမျိုးပဲရိုးရမပြတ်ကိုယ့်ရဲ့ဓလေ့ရင်ကျေးမှုနောက်ကကိုရဲ့စာပေနောက်တစ်ခါဒီတိုးတက်ထိုက်တဲ့အကြောင်းအရာတွေအလုံးကိုထိုက်ပြောမယ်ဆိုရင် तू တင်းတင်းလျော့ပတ်တဲ့ဟိုလုပ်ငန်းတစ်ခုကိုလုပ်နိုင်ဖို့အတွက်ဒါငင်းချမ်းရေးအရမ်းရေးကြည့်တယ်ငင်းချမ်းရေးမရှိဘဲနဲ့ဆိုရင်ဘာမှလုပ်လို့မရဘူးပေါ့နော်အဲ့တော့ဒီကျွန်တော်တို့နတ်နေလုံးပဲကောင်းမိုင်းစာမှာဖြစ်သွားခဲ့တဲ့ဟာသင်ခန်းစာကိုယူပြီးတော့အခုဆိုလို့ရှိရင်ကျွန်တော်ဒေတာကအားလုံးကအဲလုံနေကြကျွန်တော်ရဲ့ပွဲတော်တွေလည်းပုံမှန်လုံနိုင်အောင်ကုသိုလ်ပွဲတွေလည်းပုံမှန်လုံနိုင်အောင်ဒါဆောင်ရွက်နေတာပေါ့နော်အဲ့တော့အဲ့လိုမျိုးပဲလူထုတွေကသဘောပေါက်နားလည်လာတဲ့အခါကျတော့ယခုလိုမျိုးပဲစီစီကားကားဘာမှဆိုကျင်းပနိုင်နေပေါ့နော်အဲ့တော့အခုဒီမှာကျင်းပနေတာလည်းဒီဘောလုံးပွဲတစ်မျိုးတည်းမဟုတ်ပေါ့နော်ဒီဘောလုံးပွဲတမျိုးတည်းမဟုတ်ဒီဘောလုံးပွဲအပြင်တော့9ရက်မှတခါဘောလုံးပွဲကျင်းပတယ်အဲ့တော့9ရက်တစ်စီးနားပေါင်9ရက်တစ်စီးလို့ပြောလို့ရတယ်အဲ့ဒီနားပေါင်မှာဈေးရှိတယ်အဲ့ဒီဈေးခုနကကျွန်တော်ပြလိုက်တဲ့အဈေးပါတယ်နော်အဲ့ဒီဈေးက9ရက်တစ်စီးအဲ့ဒီဈေးနေ့ဆိုရင်လို့ချင်းဘောလုံးပွဲရှိတယ်အဲ့တော့ဈေးလာရောက်ရောင်းချတဲ့ပုဂ္ဂိုလ်တွေအတွက်လည်းအဆင်ပြေတယ်စားသုံးသူတွေအတွက်လည်းအဆင်ပြေတယ်အဲဒါမျိုးတို့ကြည့်ပြီးတော့မှအကျိုးရလဒ်တွေအများကြီးရှိတယ်ပေါ့နော်ဒါတွေအားကြောင့်ဘောလုံးပွဲကျင်းပတယ်ဆိုတာအလကားကျင်းပတာမဟုတ်ဘူးအားကြောင့်ဒီမှာမြင်တဲ့အတိုင်းပဲကားတွေဆိုရင်လည်းအများကြီးပဲအဲ့တော့ခုနပြောသလိုပြည်သူလူထုကလည်းစစ်သားလည်းပြည်သူလူထုဖြစ်သွားတဲ့အခါမှာအလုံးကတသားတည်းဖြစ်သွားတဲ့အချိန်မှာကကျွန်တော်တို့နေမြင်တည်ငင်အေးချမ်းရေးကပို့ပြီးတော့မှတောက်တင်လာမယ်လို့မြင်နေရတယ်ပေါ့နော်အခုမြင်နေရတာမှဘောလုံးကနဲ့ကစားသမားတွေကလည်းစစ်သားတွေများပါတယ်လာရောက်ကြည့်ချူတဲ့သူလည်းပြိတ္တတွေမှာလည်းစစ်သားတွေများတယ်နောက်တစ်ခါကျွန်တော်တို့ဟိုဒေတာလုံချုံရေးနော်ကိုယ့်ရဲ့နေမြေအေးချမ်းတည်ငင်ရေးအတွက်နော်ငွေကြေးတလောကောင်းနောက်တစ်ခါဒီစစ်ရဲ့ဆန္ဒရေးကကိစ္စတလောကောင်းလည်းနဲ့ခရမ်းကိစ္စတလောကောင်းကျွန်တော်တို့ပြည်သူလူထုတွေကြားထဲကနေပြည်ကျွန်တော်တို့ကကိုတည်ဆောင်ကိုကကိုတည်ဆောင်နေပြည်ဒီပြည်သူလူထုတွေအားနဲ့ပဲကျွန်တော်တို့ကကိုယ့်ရဲ့နေမီလုံချုံရေးတည်ငင်အချမ်းရင်းကိုဆောင်ရွက်နေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့
ဘူတိုင်းသားဒီဘူနေမည်ဒီတခြားသူနေမည်တဲ့ကိုတွားရောက်တိုက်ခိုက်တာရေလုံးဝလုံးဝပြုတ်လုံးမှာမဟုတ်သလိုကိုယ့်ရဲ့နေမည်ဒေတာထဲမှာကျွကျော်လာရောက်တိုက်ခိုက်နေတဲ့သူတွေဆိုရင်လည်းပဲကျွန်တော်တို့ကတော့ပြန်လဲတိုက်ခိုက်နင်ထုတ်သွားဖို့ဒါတော့တုံ့ပြန်ရမှာပေါ့နော်အဲဒါမျိုးတွေစီစဉ်ထားတာရှိပါတယ်အဲကြောင့်ကျွန်တော်တို့ပြည်သူလူထုတွေအားလုံးကျွန်တော်တို့ရဲ့နေမည်တဲ့မှာသူတွေတာ6တဲ့မှာလာရောက်ခိုးလုံနဲ့စီပေးချောင်းဟိုဌာနရာဒါနပေါင်းစုံလာရောက်ခိုးလုံကြတဲ့ပုံစံတွေလဲအားလုံးတည်ငင်အချမ်းကြီးရရှိဖို့အတွက်ကျွန်တော်တို့ဒါတွေဆောင်ရွက်နေတာဖြစ်ပါတယ်အားကြောင့်မလို့ပွဲဆိုရင်လည်းပွဲတစ်ခုတည်းလောက်တာမျိုးကိုမမြင်စေချင်ဘူးအဲ့တော့ဒီတဲမှာလောက်ရတဲ့အကြောင်းအရာအကြောင်းရင်းတွေအများကြီးရှိပါတယ်ပြည်သူလူထုစာနာမပါဘဲနဲ့တော့ဒါမှလောက်လို့မရဘူးဆိုတာအားလုံးသိမြင်တဲ့အတိုင်းပဲဖြစ်ပါတယ်အားကြောင့်မလို့ကျွန်တော်တို့နေရာဒေသတိုင်းမှာစစ်ဒီငင်းချမ်းပြည်တော်မှာတိုက်ပွဲတွေမရှိတော့ဘဲနဲ့ပြည်သူလူထုတွေရဲ့အသက်အိုးအိမ်စည်းစိမ်တွေကိုအမြဲတမ်းကာကွယ်ဆောင်ချောင်းနိုင်ကြပါစေစစ်ပွဲတွေလည်းအမြဲဆုံးငင်းချမ်းပါလိမ့်ဆိုကျွန်တော်ဆုတောင်းပါတယ်